Gree fresh flow standing aircon ရဲ့ air filter တွေကိုဘယ်လို tension လုပ်မလဲဒီ aircon မှာ air filter တွေကိုမိသူမဆိုလွယ်လွယ်ကူကူဖြုတ်ပြီးတော့ tension လုပ်လို့ရအောင်ထုတ်လုပ်ထားခြင်းဖြစ်ပါတယ် aircon အသုံးပြုသူအနေဖြင့်ကိုယ်နေမှာတက်ဆန်ထားတဲ့ aircon တွေရဲ့ air filter တွေကိုပုံမှန် tension လုပ်သင့်ပါတယ်Aircon ကိုအသုံးပြုတာကြာလာတဲ့နဲ့အမျှ air filter တွေမှာဖုံမှုတွေအညစ်အကြေးတွေဖြစ်လေရှိပါတယ်။ Aircon ရဲ့လေမတဆင့်ဒီအညစ်အကြေးနဲ့ဖုံမှုတွေကပါလာနိုင်တာမို့လို့လူကြီးမင်းကျန်းမာရေးကိုလည်းထိခိုက်စေနိုင်ပါတယ်။ဒါကြောင့်မို့လို့ air filter ကိုပုံမှန်တန်ရှင်းလုပ်ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ air filter မှာဒီလိုမျိုးဖုံမှုနဲ့အညစ်အကြေးများပုံမများလာတဲ့အခါ Aircon ကလေထုတ်ပေးနိုင်ဖို့အတွက်ပို့ပြီးတော့ပြင်းပြင်းထန်ထန်အလုပ်လုပ်ရပါတယ်ဒီအတွက်ကြောင့်မီအားစားနှုန်းကိုလည်းပုံမမြမစေပါတယ်ဒါကြောင့်မို့လို့လူကြီးမင်းနေမှာတက်ဆန်ထားတဲ့ Aircon တွေရဲ့ air filter တွေကိုပုံမှန်တန်ရှင်းလုပ်ဖို့လိုအပ်ပါတယ်